chani tadanaro ni natao ngaya ngazet dongu ni dabao labi jo tongye natao tase gune tong labai nayen ni nya jeduro shi ega maha bandita mogo siaro piaji i tiyatana kachemji ne pakam yu Long King Jiwa Osu Mo Siza Yua Tiri Yarana Saint Dama Yeda Rojinai Jimba Bulo Ado Choyeda Alobe Dea Sakam Wedu Sakam Wediana Joya Do Mulaja Gondo Yogi Duro Zemia Alo Sei Chanda Jim Goi Jamma Jim Piso Zwane Uzeno hobyo byata me tissa daya mya ko na le na nai ya ba si na re atai le ti ja ba si ti re atai le di bawa di khanda ma swan ja kin ko dukkha ko lesa tain au jin jan jo ko bwa mya a thauk nai ja ba si lo chi u swa metta buddha pe lai ba de no သစ္စာတရားတော်တို့ကိုဟောကြားရ၌အနန္တကိုအင်းကျေးဇူးရှင်များဖြစ်ကြသောဖရာယရဏတရားယရဏသံဃာယရဏယရဏတော်များသုံးပါးတို့နှင့်တကွအမိအဖဆရာသခင်ကျေးဇူးရှင်အပေါင်းတို့အားပူဇော်ကျေးဇူးစသောအဖြစ်၎င်းဥသိမျက်မှောက်သို့ယနေ့တရားနာကြွယောက်လာကြသော တန္တရာဤဆွေတော်မျိုးတော်အပေါင်းတို့အားကျေးဇူးစသောအနေနဲ့ဟောကြားတော်မှာဖြစ်ပါလေ။အလုံးသောသူတော်ကောင်းအပေါင်းတို့လည်းမိမိတို့ရဲ့မမိတ်မလျော့မပေါ့ဆာသောတတိမလျော့သောဇွဲလုံလလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ကြခင်ကလေးမှာသူတော်ကောင်းတရားတွေ ကျင့်ကြံအားထုတ်နိုင်အောင်ကြိုးစားကြပါလို့အားလုံးလေးစားစွာနဲ့တိုက်တွန်းပါတယ်နော်။ကဲဦးဇင်းတို့မနေ့ကဩဝါဒပေါ့တရားစခန်းအတွင်းမှာနေထိုင်ကျင့်ကြံအားထုတ်ဖို့စီစဉ်နေတဲ့လုံနေကိုင်းနေလေးတွေမနေ့ကပြောခဲ့တယ်။အဲ့တော့ယောဂီတွေသူသဖြင့်မေ့ခြင်းနဲ့ မနေ့ကဦးဇင်းတို့ပြောခဲ့တဲ့စီကံအတိုင်းဒီနေ့အားလုံးနေနိုင်ကြသလားနေနိုင်ပါဘူးအဲ့ဒါကိုကိုကိုမေးနော်ကိုတံဘိုးကိုကိုပဲပေါ်ဆောင်စီနဲ့ကန်းနဲ့စနစ်တကျနေထိုင်တတ်မှုဟာလူတံဘိုးပဲအစင်တမ်းမြင့်တဲ့ပုဂ္ဂိုလ်တံဘိုးရှိတဲ့ပုဂ္ဂိုလ်မှစီကံတကျနေရတဲ့ ယုံညံ့တဲ့ပုဂ္ဂိုလ်အဆင့်တန်းမရှိတဲ့ပုဂ္ဂိုလ်တွေ့ဟာစီကံဆိုတာလေးအတန်ကြားတာနဲ့တောင်ချိုးပေါဖို့ကျွလွန်ဖို့ကျိုးစားနေစိတ်ထဲမှာစီကံဆိုတာကိုတို့လက်မခံနိုင်ဘူးအဲ့ဒါယုံညံ့တဲ့လူမျိုးအဆင့်တန်းမရှိတဲ့လူမျိုးဟုတ်ပြီနော် ယောဂီတို့သည်ဘယ်လိုအဆင့်တန်းကပဲလာခဲ့ကြလာခဲ့ကြဘယ်လိုပုံကိုယ်တွေပဲဖြစ်ဖြစ်နော်ဘုရားရှင်ကိုရောင်များကြီးကိုပုံနာကြီးတယောက်မေးဘူးတယ်အစောကတော့အဲ့ဒီဝတ္ထုဟောမလို့ပဲသို့တော့တိတ်တဟဇာတမဖြစ်သေးတာနဲ့ခုတခြားဟောစရာလေးတွေအခြေခံလေးတွေကြံသေးတော့ အဲ့ဒီပိုင်းကိုဟောမယ်လောလောဆယ်တော့အဲ့ဒီပုံနာကြီးမေးတာလေးနဲ့တို့အခြေအနေလေးနဲ့ကဲ့ယုံလေးတိယုံလေးအဲ့ဒီတုတ်တော်ကခဏငှားပြီးပြောမယ်ပေါ့ပုံနာကြီးတယောက်ကရစ်ပူဇော်မလို့ဆိုပြီးတော့သူကနာနုစွမ်းနေပေါ့လေနုနဲ့ချက်တဲ့ထမင်းနေစီစဉ်ပြီးတော့မိပူဇော်တယ်မိပူဇော်ပြီးတဲ့အခါဒီမိပူဇော်ကျွင်းတဲ့နုထမင်းကိုဘုသူ့လူရရင်ကောင်းမလဲ အဲ့လိုစဉ်းစားပြီးတော်တယ်လက်ထွက်တာတော့ဘုရားကသစ်ပင်ရိပ်အောင်မှာကောင်းပြီးခြုံပြီးထိုင်နေတယ်အဲ့တော့
ပုံနာကြီးကတွေးတော့ဟာတွေးပြီငါလူစရာပုဂ္ဂိုလ်တော့တွေးပြီဒီပုဂ္ဂိုလ်လူမပဲဆိုတော့ပုံနာကြီးခြေတံကြားလိုက်တော့ဘုရားကကောင်းမှုချုပ်ထားရတယ်ဖွင့်လိုက်ဖွင့်လိုက်တော့ပုံနာကြီးကကြည့်လိုက်ဟာဂရုံကြီးပဲနော်ဆိုတော့ပုံနာတွေကဂရုံကိုသိမ့်တဲ့နော်မှတ်ထားနော်ပုံနာတွေကဗာမတဲ့ဂရုံတုံးထားတယ်သင်္ကန်းဝတ်ထားတယ်ကိုတော်တွေကိုပုံနာမတဲ့ เออฮะอุปยีเว้ยซาเดมาတော့อุปยีกระดงนี้เว้ยอุปยีဆိုတာစာစကားဒုနာမလဲဒုနာလဲတဲ့စကားတွေပြောဟာกระดงนี้เว้ยเนาะနောက်ဆုတ်သွားတယ်မလူချင်းဘူးกระดงဆိုရင်တော့တဲ့ကုန်တဲ့ဘူးเนาะအဲ့ဒါလို့ဒီတော့ပြန်စဉ်းစားတယ်သူကသူဟာငါတို့ပုံနာဗျမနာဗျမနာဆိုတာမြင့်မြတ်တဲ့အမျိုးပေါ့ ဖြမနာတွေထဲမှာလဲဂရုံတုံးထားတာတွေရှိသေးတာပဲငါစုံစမ်းအောင်မှာဖြစ်မယ်လူခံမဲ့ပုံကိုလဲဒီပုံကိုပဲတွေ့တယ်အဲ့တော့ငါရှိတိုးမေးမှာပဲဟေးဦးပြေသင်ဟာဘာမျိုးຫນွယ်လဲဘယ်ဇက်ရှိတလဲအမျိုးဇက်ကိုမေးတယ်နော်ပုံနာလားခတ္တိယမျိုးခတ္တိယမင်းမျိုးလားဒါမှမဟုတ်ကုံသေးမျိုးလားဂဟပတိသကြွယ်မျိုးလားပေါ့အစားရှိသဖြင့်အမျိုးຫນွယ်ကိုမေးတယ် ဘုရားပါပြောလဲဆိုဟေးပုံနာမင်းအမျိုးအနွယ်ဇက်ကိုမမေးနဲ့အကျင့်မေးกว่าပါမေးလူတယောက်ရတန်ဖို့ဘာနဲ့တိုင်းအကျင့်စရဏဒွန်စန္ဒမျိုးကပဲလာလာသုဘယာစာမျိုးကပဲလာလာပြိဒံစာပဲဖြစ်ဖြစ်တခိုးပဲဖြစ်ဖြစ်ဓမြပဲဖြစ်ဖြစ် ใจเตอสินตันใจเตမျိုးຫນွယ်ကလာမြတ်သောအကျင့်ကိုကျင့်ကြပြီဖရာရဲ့တပည့်သားသံဃာတွေပေါ့လေသံဃာဆိုတာကမျိုးຫນွယ်စုံကလာမယ်မင်းမျိုးကလည်းပါမယ်သကြွယ်မျိုးကလည်းပါမယ်ပုံနာမျိုးကလည်းပါမယ်နောက်ဆုံးပန်းမိုက်တော်မျိုးပန်းမိုက်တော်မျိုးဆိုတာအခုချိန်ဒီအိန္ဒိယမှာရှိပါသေးတယ်အိန္ဒိယနိုင်ငံကတော့ခုချိန်ထိအင်္ဂါနဲ့ဗာနဲ့တို့မသွားရသေးဘူးเนาะ ဘယ်လောက်တိုးတက်တယ်ပြောပြောဒီယုံညံ့တဲ့အကျင့်ကတော့တို့တို့စီမှာရှိနေတော့အဲ့တော့မနေ့လင်းလာရင်ရေတကောင်းလေးကင်သွားတောက်ရေတောက်တာလဲဒီခွက်ပဲမျက်နှာသစ်တာလဲဒီခွက်ပဲဖင်စေးတာလဲဒီခွက်ပဲเนาะတို့ကအဲ့တော့အဲ့ဒီခွက်ကလေးယူသွားပြီးတော့လမ်းဘေးမှာသွားပြီးတော့လက်ကွင်းထဲမှာသွားပြီးတော့ဖေကလာကြီးတွေရောကလမကြီးတွေရောအကုန်လုံးစောင်းချောင်းထိုင်ပြီးတို့ကိစ္စရှင်းညာအဲ့ဒီဟာတွေကိုရှေ့ခေ
xong mày xong ấy mày bông chi xong này nó phena xin xin chạy trên này xin kilo lia ngay à xí để khí đoá lên áo xin nó mày rồi đi thả ra về cái lớp gì luma bia phe tiêu bị luma này rồi cái lớp gì nào bia này đấy rồi cô lại bấm máy tôm yếu rồi ấy mày xin tụi mày bán hàng mày xin bông này u mình này mày lên cái nó tăng sĩ tham gia sĩ ở đây có băng lì đi này, ở đây máy bông ngủ, ở đây máy xem bông ngủ, băng lì đi này, phong đoạt bì, ở đây phong đoạt này, băng phong thà này, máy xem bông ngủ, nấu cái đây có ở đây chôn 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 bị thẻ này, ở đây tăng sĩ tham gia ở đây có băng máy tôm yếu, rồi máy xem chôn tham gia bao quá, nó, ở đó bé em yếu cả bé là lá đấy, bây giờ thì bây giờ đáp trên này, khăn yếu bì đó. Yahan wo bi mya do chin ko chin me so yin ai pogo ri ha tan ga goun kaim ma kaim a myo nwe ga saka byo da la a chin ga saka byo da na 928 twe do taikha bouddhi ne thila tamari pinya taikha ba ne ya bdu song ma bya shin ye song ma dai thila tamari pinya taikha 3 ya ko tu nyi mya soa chin chan ni ja yin a long tan ga ma chin tan ga mo ai zga đi biểu lộ mới chạy chân, nó chạy đi phía gì mới chạy đi phía gì, mang đó zga vô rồi biểu mà, nó tăng ga mà hậu đuôi à tăng ga trong biểu hiện lâu mà chạy, xem nào, bao giờ lóc ga mà đắt đuôi à sụt à, ai đi à hôm mà đi đi hôm mà, rồi ở đây mà hoa gen lấy mà, cô nàng à, phe miêu zga về là cái yogi sụt ra, lưu miêu đi à đó ba, chân đi à phía, má đã thong đa tâm đi đi mà sụt nè. Hm? Tiểu đội ở trên dưới ai chinh ngọc? Ê! Nhi thay ra bao nhiêu chinh ngọc?
เอ้ยอเลจินจินแลไม่ดูบูปะวนจินจินแลไม่ดูบูสิทธิ์แต่ฉินแลไม่ดูบูเอ้อไม่ดูราดิล่ะสุนี่တော့อศีมะปี้บ่มั้ยปี้บ่ครับบะรู้ปี้มั้ยบะรู้ลุ้ยปี้มั้ยเอ้ยบ่ซ้อๆอ่ะပြောท่าไปเว้เตียนานะบานานนี่จะละแลหึบ่าตูยินปี้มั้ย อจิตตุยินอจิตตุยินဆိုတာခိုးတာရင်တူရင်လားဒီလိုလားမဟုတ်ပါဘူးမှုသားပြောတာရင်တူရင်လားမဟုတ်ပါဘူးအားလုံးအခုရှစ်ပါးသီလမစောင့်သိဘူးလားစောင့်သိပါဘူးဒါအကျင့်တူငါမောင်းခောက်တာနဲ့တမန်ယုံပေါ်အယောက်လာရမယ်အကျင့်ရှင်းတယ်နော်မှန်ပါဘူးတရားထိုင်ခြင်းနဲ့ထိုင်ခြင်းနဲ့မပြတ်မကွက်ငါတို့တရားအားထုတ်ကြမယ်တရားနာကြမယ်ဘာတူးနေလဲ ဒီလာကွာဘာလို့မလို့လာတာရှင်းလားအဲ့တော့တရားသောအလုတ်ကိုပဲငါတို့လှုပ်ကြမယ်လို့တူညီမျှစွာကြင့်ကြရင်ဘာမှမပြေလဲစရာအကြောင်းရှိဘူးတောင်းဖရာကမင်းအမျိုးမမေးနဲ့ဘာမေးလဲကြိုက်တဲ့အမျိုးကလာခဲ့နော်ကံအကြောင်းမလားလို့အတိတ်ကအဝိဇ္ဇာပစ္စယာသင်္ခါရ အဲ့ဒါအတိတ်အကြောင်းအတိတ်ကပြုခဲ့တဲ့အကြောင်းမကောင်းရင်အကျိုးမကောင်းတော့အကြောင်းမကောင်းခဲ့တဲ့အတွက်ပြစ်စုံပံဘဝမှာအသက်မွေးတဲ့အခါကျတော့အသက်မွေးဝမ်းကြောင်းမျိုးစုံရှိမပေါ့မှန်ပါဗျာဟမ်အမတန်ကံဆိုးမှုမောင်ကြလို့တကြီးလုံနေရတဲ့လူတွေလက်ရှိချင်းရှိမှာသဘောပါသလားအဲ့ကံဆိုးလို့ကိုအဲ့ဒီအလုပ်လုပ်ရတာနော်တကြီးဖြစ်တယ်ဆိုင်ကောင်းဖြစ်တယ်ဆိုတာကံဆိုးတဲ့လူတွေဖ
သက်မွေးရတဲ့ပုဂ္ဂိုလ်ရောမရှိဘူးလားခိုးဟာဝက်ဟာဟမ်သူများဖက်ဆက်တဲ့သွားပြီးခိုးပြီးရေမစေးကောက်လို့ကောက်ဟမ်ဒီလိုရောမရှိဘူးလားရှိတယ်ရှိတယ်သူများရတဲ့ကြောက်ကိုကြောက်လို့လို့လို့ဟမ်ဒီလိုရောမရှိဘူးလားအဲအဲ့ဒါအဲ့ဒါညာဆိုရင်မလို့ထွက်ကြပြီနော်ကောင်းတဲ့လူတွေလည်းခိုးတဲ့လူတွေလည်းမသိတော့ဘူးရှုပ်ချက်ကိုခတ်နေတာပဲဟမ်တမျိုးလို့ဟုတ်လားအဲ့တော့မြင်နေရတာမြင်နေရတာအဲ့တော့ကြည့်တယ်ဥစဉ်ကတဏှာတယ်ဩဒုက္ခပဲလူဖြစ်ရတာချင်းအတူတူအသက်မွေးဘူးချင်းမတူကြဘူးအဲ့တော့မြန်မာနိုင်ငံသူနိုင်ငံသားအလုံးတန်ရှင်းတဲ့အသက်မွေးဝမ်းကြောင်းပြုနိုင်ကြပါစေမေတ္တာတော့ပို့နေတာအနည်း20ကျော်သွားပြီနော်ပို့ပင်ပုံညာတော့လဲပဲခိုးတဲ့လူလည်းခိုးမြဲပဲဟမ်တောင်းတဲ့လူကလည်းတောင်းမြဲပဲဆိုတော့တောင်းစားရင်ဘာမျိုးလို့ဒီထဲပါလာတောင်းစားမျိုးတွေပါမှာပဲမပါဘူးလို့မင်းနဲ့ဟမ်ခိုးစားတဲ့လူရောလိန်စားတဲ့လူရောဟောဖားကန့်လူလိန်အပေါ်ဆုံးပေါ့ဟမ်ရှင်းလားအယောင်းဝယ်လုတဲ့နေရာအမှန်တရားမိုးကုတ်တို့ဖားကန့်တို့မလေးဘယ်မှသွားရှာမလို့လက်ညှိုးထိုးမလွှဲလူလိန်နေလိန်စားနေကြတာပဲမလားဟမ်ဈေးရောက်တဲ့လူကလိန်ရောက်တာပဲကြောက်ရောက်တဲ့လူကရောဝယ်တဲ့လူကရောအကုန်ကုန်လိမ့်နေတာပဲခြေချင်းကိုလိမ့်လို့ရှင်းလားအကျင့်တူရာကျုံးမလို့လာစုနေကြတာမလီဟင်ဖြန်နေကြီးပဲရှင်းတယ်နော်ရှင်းပါတယ်သဘောပေါက်သလားအဲ့ဒါကနေအခုခင်ဗျားတို့အဲ့ဒီထဲကနေယုံထွက်ပြီးတော့ကောင်းတဲ့အကျင့်ကလေးကျင့်ကြမလို့လာတာအဲ့တော့ तू လဲလိမ့်တတ်တယ်ငါလဲလိမ့်တတ်တယ် तू လဲခိုးတတ်တယ်ငါလဲခိုးတတ်တယ် तू လဲမဟုတ်တာလောက်တတ်တယ်ငါလဲမဟုတ်တာလောက်တတ်တယ်အဲ့တော့ဒီထဲမှာတော့မဟုတ်တာမလောက်ကြချေကဲမကောင်းဘူးလားကောင်းပါပါရှင်းလားရှင်းပါဘယ်သူမှပြောမလို့တယောက်မှမကောင်းဒီထဲကောင်းတဲ့လူပါလားကောင်းပါဘူးဘလင်မကကိုတော်ကြီးတောင်မကောင်းဘူးရှင်းတယ်လားရှင်းပါပါမကောင်းတာကိုဘာလို့မလဲကောင်းပါပါကောင်းအောင်ကြည့်မလို့တရားစခန်းဝင်တာဘယ်နေ့ရက်ထဲတော့6ရက်ထဲကောင်းအောင်ကြည့်မှာအဲ့ဒီ6ရက်ကလေးကိုဖြောင်းအောင်မကြည့်နိုင်ဘူးလားဒါမေးကျင်တာရှင်းလားငါတို့တသက်လုံးမဟုတ်တာလုပ်ခဲ့ပြီးပြီဒီ6ရက်တော့ဟုတ်တာလေးလုပ်လိုက်ဦးမယ်ဟင်သဘောပါလားသဘောပါဦးစင်းပြောတာသဘောကျလားသဘောကျအောင်ပြောနေတာလားအမှန်တရားပြောနေတာလားဒါလည်းသိစေချင်သေးတယ်နော်ခမင်းတို့ကြိုက်အောင်လိုက်ပြောနေတာတော့မဟုတ်ဘူးနော်ရှင်းလားတရားဟောတယ်ဆိုတာဘယ်သူကြိုက်မှမလိုက်နိုင်ဘူး
ရှင်ဘုရားတဲ့ရှင်ဘုရားပြောတဲ့စကားဘယ်သူတွေမှမကြိုက်ဘူးတဲ့အဲ့ဒီလူတွေအတွက်ငါဟောတာမဟုတ်မကြိုက်မကြိုက်တဲ့လူသွားပေါ့သူ့လမ်းသူဟင်ငါဘယ်သူကတပည့်တော်တို့ကစိတ်ကြိုက်တာအဲ့ကြိုက်မနေနဲ့ကြိုက်တဲ့တိုင်းကျင့်ဟင်သာသနာပဏ္ဍရ300ပရိယတ္တိသာသနာသာသနာပဏ္ဍရ300ပရိယတ္တိဆိုတာကသင်ကြားတာဘာလို့လဲသင်ကြားပရိယတ္တိဆိုတာသင်တယ်ကြားတယ်နှမျိုးရှိတယ်သင်တယ်ကလေးလေးတွေကိုเนาะကျောင်းတွေမှာစာသင်တိုက်တွေမှာမတတ်တတ်အောင်သင်ပေးနေတယ်အခုယောဂီတွေကိုတရားအထုတ်တတ်အောင်သင်ပေးနေဒါသင်တာဟုတ်ပြီเนาะတချို့ကျတော့မသင်ဘူးကြားဘူးတယ်ဟင်သင်เสียကြားเสียမြင်เสียရှိဘူးလားရှိပါပါအဲ့တော့ခုသင်တယ်ကြားတယ်အခုခင်ဗျားတို့ကြားရအောင်တရားဟောပြီးပြရဲဆိုတာဒါသင်ကြားနေတာရှင်းလားပရိယတ္တိဆိုတာသင်ကြားတာတခါတည်းထည့်ပြောမှဖြစ်မှာတချို့ကမဟုတ်စာသင်နေမှပရိယတ္တိထင်တာတရားအသိတွေသင်ပေးနေတာကြားအောင်ပြောပေးနေတာအဲ့ဒါဘာသာသနာပရိမထစောက်ချဲချရေးနေမှာအေဝမေတုတံလုံနေမှာပရိယတ္တိမဟုတ်ဘူးအခုခင်ဗျားတို့တရားနဲ့ပတ်သက်လို့သိအောင်သင်ပေးနေတယ်ဒါပါလေပရိယတ္တိကြားအောင်ပြောပေးနေတယ်ပရိယတ္တိသာသနာအမလေးဟောဒီအခြေခံကလေးတွေကိုသဘောမပေါက်ကြလို့ဘုရားဘာသာအချင်းချင်းညှင်းခုံလို့မပြီးနိုင်ဘူးဆရာဆရာချင်းလည်းမတည့်ဘူးတပည့်တပည့်ချင်းလဲမတည့်ဘူးဘာကောင်းလာတယ်မေးတော့ဟုတ်တယ်နော်ဆွစ်ဇာလန်မှာထင်ပါလေဩစတြေးလျမှာလဲဆွစ်ဇာလန်မှာလဲမသိဘူးကမ္ဘာဘာသာတရားပေါင်းစုညီလာခံလို့ကမ္ဘာဘာသာရေးခေါင်းဆောင်ကြီးတွေအားလုံးကတညီတညွတ်ထက်အသီးမှတ်ပြုတ်လိုက်ကမ္ဘာပေါ်မှာဗုဒ္ဓဘာသာဟာအကောင်းဆုံးပဲကဘာသိအောင်ကြီးညာလိုက်အဲ့ဒါလာပြီးတော့မစားရအောင်ခမန်းအဲ့ဒီစာဝဥစဉ်လာပြတယ်ဥစဉ်ဥစဉ်ဒီမားတဲ့အာရစရာကြီးတဲ့ဘာမှအာရစရာမရှိဘူးဗုဒ္ဓဘာသာငိုကြဲကောင်းပြီးသားဒါပေမဲ့ဗုဒ္ဓဘာသာဝင်ရတော့တကောင်းအောင်ကောင်းဟင်ဟုတ်လားမဟုတ်လားဘုန်းကြီးတွေကြီးတော့လည်းမကောင်းလူတွေကြီးလည်းမကောင်းဘာမှစံပြတိုက်တဲ့စိတ်ကြခင်ဗျားတို့မှာပြစရာတခုမှမရှိသေးဘူး။ဟင်?ကဘာကအသီးမှပြုတ်ရအောင်ဂရိကရုဏာတရားပြနိုင်စွမ်းကော။ရှုအခုချီးမွမ်းခါတာဟိုခရစ်ယာန်တို့မွတ်စလင်ဘာသာတို့ကဘာသာဝင်တွေကလှုပ်ဆောင်ပြသွားတာကဘာပေါ်မှာအကြီးကျယ်ဆုံးကရုဏာတွေပြပြီးတော့မှကိုချိုးစွန့်ပြီးတော့နိဗ္ဗာန်ခံသွားတာဗုဒ္ဓဘာသာတွေကတကောင်းမထွက်မလောက်။ကျင်းတိုင်းပြည်တကာပြန်ကြည့်လိုက်လူမျိုးတွေပြန်ကြည့်လိုက်အကျင့်အပြည့်ဆုံးနိုင်ငံဗမာနိုင်ငံဘယ်မလဲတက်သေးပြစရာဘာရှိဟင်ဘာသာကောင်းတယ်ကိုယ်ကွယ်သူတွေမကောင်းတာအကျင့်မကောင်းဘူးလို့လည်းအကျင့်မကောင်းရင်ဘာသာဘာပြည့်မှာပေါ့ဟင်ဖះပြောတဲ့အကျင့်တွေကမကောင်းဘူးလားကောင်းသလားကောင်းပါဘူးသီလသမารိပညာဒီထက်အထက်တန်းကြတဲ့အကျင့်မရှိတော့အဲ့တော့သာသနာကပြက်တာလားသာသနာနွယ်ဝင်တွေပြက်နေတာလားစဉ်းစားဦးဇင်းသိထားတဲ့အတိုင်းပြောမယ်ဗုဒ္ဓဘာသာဆိုတာဖရာရဲ့အဆုံးအမပြောဗုဒ္ဓဘာသာဆိုတာဖရာရဲ့အဆုံးအမကဖရာကသူ့အကြိုက်သူ့အလိုက်သူ့ဝါဒသူ့အယူဆတွေကိုဆုံးမထားတာလားလောကအမှန်တရားတွေပြောထားတာလားအမြင့်မှန်အမြင့်မှန်အဲ့ဒါအရေးကြီးတယ်ဟာအမြင့်မှန်ပါဘာအရေးကြီးတယ်အမြင့်မှန်ရှင်းတယ်နော်ဒါပြဘုရားပြောထားတာတွေကဘုရားအကြိုက်ဘုရားတီထွင်ထားတဲ့တရားတွေလားလောကအမှန်တရားတွေအဲ့ဒီလောကအမှန်တရားကြီးကိုဘယ်သူကတီထွင်လို့ရလဲဘယ်သူဖန်ဆင်းလို့ရလဲသူများဖန်ဆင်းထားတဲ့အမှန်တရားလားသဘာဝအတိုင်းမှန်နေတဲ့အမှန်တရားလား
Jabe, di aman dia aku panzen sian sura. Kau jabe, panzen sian mesi. Eh, aman dia aku baru pialu ya. Hmm? Aman dia apa mian? Tada na pialu. Di cama. Tada na pia yu chungzan. Tada na ama pia pu. Tada na nuai wen ni pia dah di lubio. Kama luo pung yu aku bama. Siapa? Tahu bahasa lah. Mereka tahu nak kau kau itu lebih dah sur luar ini lah nyuruh ibu ni dia tu rumah bahasa lu lu terus teri semua biar. Siapa? Tahu bahasa lah. Eh, tiaw memian nu naik mu, tiaw macik naik mu, tiaw tamu macan naik mu semua tu. Di tahu nak naik mu biar hubiar lu bahmi om. Siapa? Ayo, acian biar ye tahu nak biar de. Tuh, tada na jika piat dua rana, kau kau itu di piat rana. Macam tada na pejama piatu, siapa? Tada na u tuh teh jiwa tuh teh aw cekabi lulu le, niapa? Tapi awak mandi asura tuh dah senjai bida, tuh mana tapi siapa le? Lulu, nak piat lulu le? Tapi tada na piat aw piat lulu le? Tapi kaca aw cah lulu le? Maya. Tada na asura, tabawa aman dia ni semua dah ada. Tapi senjere, tapi piang mana? Siapa? Aku pergi jadi sura. Ari, piang aman dia ni u, tene, jare, tenja pira, pergi jadi tada na. Hari pergi jadi tada na. Dia homu, dia namu, aluma masih ye, tada na kuebi. Siapa? Hari tenja aje ha, tada na ye mula asal. Jina tu lah. Tanda yang dekuan lama, tilu leh lah, mati lu leh. Tapi mati dah agak. Ji, mati dah agak. Woi dah surah. Hari beri ya di, tenjaya pi mepokun eh, matui ke, mamieng ke, masong ke. Siapa? Ngaruh mah payah pun eh, cipai yang ni mama mati pi. Kurang payah ni milai tu lah. Mami u, semua ni jangan dulu dah ngaruh penyiasi deh lu biar. Tanah tu ni penyiasa dah tanah cang dua lu. Macam cang dua ni, kami ada jodoh, mian dau jangan deh lu deh. Siapa? Dah tanah le, nau bayi malu pilih deh. Kau yang lu mesuain, pilih bodoh mari ibu. Nau jangan deh barai semua, nau soi ni deh. Siapa? Kau jin eh jin ah, pipi luam lah, mian mian luam. Siapa? Kalau lupa wah, turu liye. Hah? Nampi? Piyabuan naya milai de. Lutau muzi ni mesti tu. Hah? Nama kanau piyabuai, tak kuen lom muzi lah. Siapa kau ini buat apa dah? Dah mian kau zong lu lemah thora, turu kagak nana mati lu ni mah. Eh, siapa? Tadi tu siapa masih buat? Payah buat, nama kanau payah buat. Kau muda, muda ya, mahu dah lalu dah luya, makau ne luya. Dari bawah bilai ni naji. Ah, tanya lalu ne saya kata ni okey, pio, oh, ngale luyu masih ya, ngale luyu mampu lu jauh larani mawe. Aku tu mian surah biobade, no? Aku poni adan biar ni belum la. Iqwa di teh iye biar ngah adan orang cuadu mampu. Tama kerika adega arabe kalu iye biar adan cuadu. Ero ku aku tu ne ku boli, no? Ero madira bale. Siang lu dah. Ara tadi ada kau mah tinjau me buku ne matui gelu mati jem beting gel. Kau mah semua le, mama le. Eh piah boi ni, uzen senarum ya. Piah boi suruh balu balu dah le ne piah lusi ya, belu luri si le. Iya sama ye, pinza ye, tak kau ye. Piah bapa le mah ini jalan dari bauji, dekare kau go sign. Mengira diri jiran le muni le, si telan dulai, naun telan sulai, ha? Apa lah?
ไอ้ละพญาบ่วยล่ะพญาโอปูโซยะละไหว้ซอกานี่จ้ะไหว้ซอกานอศีลพญาတော့ด่าเว้ยทีนี่ฮะโหอะเยตอกดาไม่ใช่ปูตอกป่ะเลยไม่บาลุชินกูรอบาลุชินพญาหน้าตั้วพี่แล้วดิจ้อก็တော့ด่าเว้ยเนี่ยบาลุชินฮะตั้วผ่าล่ะฮะกามตุเมษาสาระไม่ลงเนี่ยอะบาลุชินตบบาดล่ะแล้วเมื่อพญาตั้วปูซ้อนนี่ล่ะเต่ๆตั้วพี่แล้วสอก้านี่ล่ะพญาบ้วยโหจุกก็တော့ဒီတိုင်းမမြင်เดโอ ళి บาดิอตาถะยောက်ดาไม่ยောက်ดาตาถะพุทธบาถาดิอณีเนี่ยด่าลุติไม่ลุติกั่วกูสิ้นซะไม่ลุติครับพญาชินล่ะลูซียงเนี่ยตาธนาสีก้าเลยโหมะโซไล่มาเนี่ยฮะตองบ่พญาบ้วยดิช้ําปีเนี่ยมาหมั่นนี่ดิกระชินปีเนี่ยยောက်တော့ละဒီတိုင်းช้ําปีเนี่ยยောက်တော့ละဒီတိုင်းพญาบ้วยဆိုတော့တရွာလုံးကအရက်ထွက်ရောင်းအဲ့ဒါကလေးတွေရက်တော့လို့ပြောပါဦးနဲ့ပြောမှာပေါ့အိမ်တွေအရက်အိုးအရှိနေတယ်တောက်ရောပေါ့ရှင်းလားရှင်းပါဗျာသဘောပါသလားမှန်ပါဗျာအဲ့ဒါပူဇော်အောင်သွားကြတာလားဖြည့်စည်းပြစ်တာလားဖြည့်စည်းပြစ်ပါဗျာကဲဘုရားဒါမလုံးနဲ့ဆိုတာတွေဘုရားပပလည်းအကုန်လုံးတာနိစ္စာဂိတဝါရိတတညာလုံးကတညာလုံးကိုဟင်ဇတ်တွေလည်းစဉ်းစားလို့မရဘူးသူနက္ခတံသူမင်္ဂလံသုဘပါတံသူဟုတ်ထိတံမနဲ့လင်းလိုက် good morning လို့ရမှာလင်းမှငိုချင်းချတော့တာပဲရှင်းလားအေးတို့တော့တို့မသိတာတွေတော့တော်တော်များတယ်လောကမှာအခုတရားသာလျှောက်ဟောနေတာကိုမသိတာကိုတော်တော်များသေးတယ်ဂျင်းနဲ့သလားဒါဖြင့်သင်မရမယ်ကြားရမယ်ကြားအောင်ပြောမှအမှန်တရားကိုသိမှလမ်းမှန်မသိသေးသေးတို့လမ်းမှန်ပေါ်ရှောက်နိုင်ပါမလားမရှောက်နိုင်အမျိုးသားခွဲပြီးတော့ဟိုမျိုးဟိုလူကလူချမ်းသာဆိုရင်ဒီလူသူတော်ကောင်းကြီးအဲဒီလူအရာရှိဆိုရင်အာဒီလူသူတော်ကောင်းကြီးဟင်ဟိုလူအဖေခေါ်လိုက်ဒီလူအဖခေါ်လိုက်ရှင်းလားအဲ့ဒီအမျိုးຫນွယ်ကအစင်တန်းကိုခွဲပြရလားအကျင့်ကအစင်တန်းကိုပြောတာအေးသူ့ဟာသူဘာကြီးဖြစ်နေဖြစ်နေသခိုးချင်းသခိုးကြံကြံရင်သခိုးပဲတရောင်းစားခြင်းတရောင်းစားကြံကြံရင်တရောင်းစားပဲအဲ့တော့အခုခင်ဗျားတို့တရားစခန်းလာဝင်ကြတာဘာပြင်မလို့အေးဓမ္မထဘာပြင်မလို့လဲဘယ်အမျိုးကလာခဲ့လာခဲ့အလုံးယောဂီဆိုရင်မြတ်သောအကျင့်ကိုကျင့်နေတာဒီလိုမှတ်ထားရှင်းလားအဲ့တော့ကိုဘဝလေးကိုအခုအထူးပြောင်းလဲပြစ်နိုင်အောင်ကြိုးစားကျင့်ရတယ်နော်ပရိယတ္တိသင်ကြားတယ်ပရိပတ်တိဆိုတာလေ့ကျင့်တာပရိပတ်တိဆိုတာလေ့ကျင့်ပါအခုတရားစခန်းရိပ်တာတွေဆိုတာတရားရိပ်တာဆိုတာပရိယတ်ရောပရိပတ်ကောပရိယတ်တိမပါတဲ့သင်ကြားရေးမပါတဲ့အကျင့်ဟာလဲပြည့်စုံမှန်ကန်မှုမရှိနိုင်ဘူးဘာလို့သင်ကြားမှုမှမရှိပဲကိုထင်ရလို့မှာပေါ့ထင်ရလို့ပြီဆိုရင်မသိတာကအဝိဇ္ဇာရလို့တာကအဝိဇ္ဇာထူးအောင်မလားဝိဇ္ဇာသင်္ကာရဆိုတာသာသနာတွင်းမှာလုပ်တယ်လားသာသနာဘမှာလုပ်တာသာသနာဘမှာမသိတာကဝိဇ္ဇာရမ်းလုပ်တာကသင်မဲ့လူလည်းမရှိကြားလည်းမကြားဘူးဟုတ်ကဲ့လားကြားအောင်ပြောမပြောမဲ့လူသင်ပေးမဲ့လူမရှိတော့သင်လည်းမသင်ခဲ့ရကြားလည်းမကြားခဲ့ရတော့မသိတာကဝိဇ္ဇာရမ်းလုပ်တာကသင်္ကာရဆိုကုသိုလ်မှလည်းမသိထင်ရထင်ရလုပ်တာရှင်းလားတဘောပေါက်လားအဲ့တော့ပရိယပရိပတ်ကဲသင်တော့သင်တယ်ကြားလဲကြားဘူးတယ်မကျင့်ဘူးဆိုရင်ကောနေရာကြပါမလားစဉ်းစားတော့ခုဗုဒ္ဓဘာသာဝင်နေကဘာကထောက်ခံလိုက်တာဗုဒ္ဓဘာသာဟာအကောင်းဆုံးလို့ကဘာနိုင်ငံရေးကောင်းဆောင်ကြီးတွေဘာသာရေးကောင်းဆောင်ကြီးတွေအားလုံးကတညီတညွတ်ထက်လဲမှထိုးပြီးထောက်ခံလိုက်ကြဗုဒ္ဓဘာသာဝင်နေအကောင်းဆုံးလို့ပြောတာဟလားဗုဒ္ဓဘာသာကအကောင်းဆုံးလို့ပြောတာအဲ့လေဖခင်ကတော့ငိုကြတဲ့အကောင်းဆုံးမွေးကလေးကလက်ညှိုးထောင်မွေးလာတာအေဂောဟမသမိလောကသဇစ်ထောဟမသမိလောကသသစ်ထောဟမသမိလောကသလောကမှာငါသာလျင်အကြီးကျယ်ဆုံးငါသာလျင်အမြင့်မြတ်ဆုံးမွေးကလေးကလက်ညှိုးထောင်မွေးလာတာရှင်းလားရှင်းပါမင်းတို့ထောက်ခံခံမထောက်ခံခံသူအကောင်းဆုံးပဲကျင်းရသလားအဲ့ဗုဒ္ဓဘာသာကြီးအကောင်းဖြစ်ုံနဲ့ဗုဒ္ဓဘာသာဝင်တွေအကုန်ကောင်းသွားရောလားအဲ့ဒါပြောခြင်းလားကျွတ်လာကြီးဂုံယူတာအရှင်ဘုရားဘာဖြစ်ဘာစားလဲ
โอ้โหลงอ่ะหลบบ่มะลีตากีวินพญาเยอမျိုးຫນွယ်တွေဟာမြန်မာလူမျိုးပဲတဲ့အေးမြန်မာလူမျိုးတာကီဝင်တာကီဝင်ကမြန်မာလူမျိုးဖြစ်တော့ဘာဖြစ်တော့กว่าတရောင်းစားတရောင်းစားပဲတခိုးอ่ะတခိုးပဲရှင်းလားရှင်းပါဘူးငါ့ကိုအဲ့ဒါမျိုးတွေလာမျိုးစိတ်လည်းမဝင်စားဘူးခုလည်းကပ္ပအကောင်းဆုံးလက်မှတ်ထိုးအဲသူကသူထိုးထိုးထိုးရုံမကလို့ထိုးထိုးမထိုးထိုးသူ့ကောင်းတဲ့ဟာကောင်းပြီလားဟင်တိုးတော့လိုက
င်ကိုအရင်သက်တည်ပြ။မှန်ပါဗျာ။ရှင်းသလား။သခိုးတည်းကြီးစုနေပြီဗုဒ္ဓဘာသာနိုင်ငံလှုပ်ထားမှာတော့ဘယ်လိုမှကောင်းစရာအကြောင်းမရှိဘူး။ဟင်?ဗုဒ္ဓဘာသာသက်တည်ပြစရာရှိသလား?မရှိပါဘူး။မရှိရင်ဘာပြင်ရမလဲ?အကျင့်ပြင်ဒီမှာပြင်ဖို့အတွက်သင်ကြားတဲ့ပရိယတ္တိသာသနာလေ့ကျင့်တယ်ပရိပတ္တိသာသနာသင်ကြားခြင်းလေ့ကျင့်ခြင်းရှိမှပရိဝေဒာဆိုတဲ့ကိုလိုရာပန်းတိုင်ကိုရောက်မှာရှင်းသလားရှင်းပါပြီပရိဝေဒာသာသနာပန်းတိုင်အရောက်သွားနိုင်ဖို့ရာသင်ကြားရမယ်လေ့ကျင့်ရမယ်ရှင်းရလားရှင်းပါပြီသင်ကြားခြင်းမရှိဘဲနဲ့ကိုရမှာလေ့ကျင့်ခြင်းမရှိဘဲနဲ့ခုတရားရိပ်တာဆိုတာသင်ကြားမှုနဲ့လေ့ကျင့်မှုနှစ်ခုတွဲပြီးလုပ်ပေးတာရှင်းလားရှင်းပါပြီဒီတိုင်းပဲစာသင်တန်းကြီးတွေစာရင်သင်နေလို့မရဘူးသူကစာသင်တန်းကပရိယတ္တိလေ့ကျင့်တာကပရိပတ်တိပရိယမပါတဲ့ပရိပတ်ကလည်းမပြည့်စုံသလိုပရိပတ်မပါတဲ့ပရိယကလည်းမပြည့်စုံအဲ့ဒါဘာဖြစ်လို့လဲဆိုတော့ပရိယတ္တာပါပြီပရိပတ်မပါရင်လည်းငါကဘာပွဲရညာပွဲရဘလောက်စာတတ်တာဆိုပြီးအကုန်လှဲ့ရန်လုံနေတော့တာပဲသူအကျင့်မှမပါပဲဟင်ကိုယ်တိုင်ကျင့်ကိုယ်တိုင်သိတာမပါတော့လူတကာကြည့်ရင်သူကအထင်သေးနေတာသူ့လောက်တတ်တဲ့လူမရှိဘူးဒီကောင်နေငါလောက်မတတ်ဘူးဆိုကြတဲ့အဲ့လူတတ်ထားတဲ့ပညာတွေအကုန်လကားဖြစ်သွားပြီရှင်းလားကိုကိုကိုပညာတက်တယ်လို့ထင်ရင်ဒီပညာအတွက်နဲ့အများအကျိုးရှိအောင်မတက်သေးတဲ့လူတွေတက်အောင်မသိသေးတဲ့လူတွေသိအောင်ငါရွယ်ဆောင်မယ်ဆိုတဲ့စေတနာမှန်ပေါ်လာမှသူပညာရှိရှင်းသလားဒါကပရိယတ်မပါတဲ့ပရိပတ်ကလည်းပြည့်စုံသလားပရိပတ်မပါတဲ့ပရိယတ်ကောမပြည့်စုံဘူးဒါအစိတ်ဖြစ်ဖို့ကြီးပဲအဲ့တော့ပရိယတ်နဲ့ပရိပတ်ဒွန်တွေးသွားမှပရိဝေဒဆိုတဲ့လူရပန်းနိုင်ဖို့ကျေနပ်သလားကျေနပ်ပါဘူးအလုံးရှင်းရောရှင်းရလားရှင်းပါပြီအေးအဲ့တော့ဘုရားရှင်ကိုယ်တော်မြတ်ကြီးဟာလောကအမှန်တရားတွေဘာတွေလဲလောကအမှန်တရားဘုရားပြောသွားတဲ့အဆုံးအမတွေဟာသူ့အကြိုက်သူ့အလိုက်သူ့ဝါသနာနဲ့သူ့အယူအဆတွေတင်ပြသွားတာလားလောကအမှန်တွေပြောသွားတာလားအဲ့ဒီလောကအမှန်တွေမသိရင်ဘာဖြစ်မလဲလို့မေးရင်မိစ္ဆာဒိဋ္ဌိမိစ္ဆာဒိဋ္ဌိဖြစ်မယ်ဘာဖြစ်မလဲမိစ္ဆာဒိဋ္ဌိလောကအမှန်ကိုမသိရင်မိစ္ဆာဒိဋ္ဌိတေချာမနော်မိစ္ဆာဆိုတာလွဲမှားသောဒိဋ္ဌိဆိုတာအယူဝါဒအမြင်အယူဝါဒလို့လည်းပြောလို့ရတယ်အမြင်လို့လည်းပြောလို့ရတယ်ဒါတော့နောက်ပိုင်းချဲ့ရင်ချဲ့တဲ့လောက်သွားမှာပေါ့နော်အဲ့တော့မိစ္ဆာကလွယ်မှာတော့ဒိဋ္ဌိကအယူဟုတ်ပြီနော်အဲ့ဒါဘယ်မိစ္ဆာအယူတွေထဲမှာဘယ်အယူတွေလဲတိသက္ကာယဒိဋ္ဌိဗာဒိဋ္ဌိသက္ကာယဒိဋ္ဌိသေချာပြောဗာလဲလဲသက္ကာယဆိုတာကမြန်မာလိုပြောရင်တန်တောကာယောသက္ကာယောဒီလိုဝိကျုပ်ဖွင့်ဒါစာလိုပါခင်ဗျားတို့လည်းနားမလည်ပါဘူးကျုပ်လည်းကြက်ထားသလောက်လေးပြောတာပါကိုသိလို့မဟုတ်ပါဘူးဟမ်ဟုတ်ပြီနော်အရေးကြီးတာကိုသိတာကိုပြောမယ်အသက္ကာယဒိဋ္ဌိဘာပြောသလဲသက္ကာယဆိုတာအရှိတရားသက္ကာယဆိုတာအရှိတရားတန်တောကာယောကာယောသူတော်ကောင်းတို့ရဲ့ခန္ဓာကိုယ်ပေါ်မှာတန်တောအထင်ရှားရှိသောဟုတ်ပြီနော်ဒါဖြင့်ကိုယ်တဏ္ဍာမှာအထင်ရှားရှိတာကိုပါလေသက္ကာယအဲ့ဒီအထင်ရှားရှိတဲ့သက္ကာယကိုအယူမနေတာကဒိဋ္ဌိဟုတ်ကဲ့လားအဲ့တော့သက္ကာယနဲ့ဒိဋ္ဌိနဲ့ပေါင်းတော့သ
Tekaya deti suro. Tekaya duramalu tanama tensha shira kanabanaba. Menega uisara tenabi. Kanabanabaji. Nava yuba kanaba the washi. Pau pian. Tabo asu tibiamu. Hogala. That means you sura bakora. Jump sura bale. Mati dia dia dia. How we know? Beda bawa sih. Jump kan tidak dala. Tidak daga. Tidak daga. Mati dia daga. Jump dia ne. Tidak sura beda dia. Sih neno. Tapi jump kan beda bawa sih. Pau pian dia dia bawa. Betul? Jom main, luyau, naiau, biamaiau, kuiau, cangiau, jom main apa? Jom si dia tak ada wasoi, jom si dia si dia, tapi pau pian naiau bakal. Aiy, jom tema, jom jahat apa? Jahat apa sih ni? No? Tuh sahaja macam ni ada, eti bawa, jom bung bawa, jom lukor. Yau nasi si bahari mali, eti bawa yau sura, mima bawa yau, bung bawa yau sura, yau jah bawa yau, dulu dia ada, jah mau pion ni, jurai mah yau jah bala, mima, teh yau jah mima baru kuat hein, lawi. Tujuh kata tiga tadi, ada ilara. Yang jam ini ada, yang jam sih ule baru. Surah aku aga, apa yang mah miasi ni, mieni ada, miasi ni mieni, bahmi mu. Sen, ada naud tenan jalan lima, tenan me yau diro, do kalu mu piti usia saya hodalau perhuawa, no? Siapa do naunoji ada nampi ni lah, oh, hala. Ada naunoji tenan pi dalau per do kalu mu dah daya sika. Ada hujuk, berdua sih. Pau piana deh, ya sih lah. Ari pau piana aku, ma pau piana lo biar lo yad lah. Kami, ari pau piana deh dia aja ngala. Oh, tapi pau piana deh yau tu lo kau lo tanah ma sih mesi, sih yang ada kaya, sih. Kudu lo kau lo urutai ni dah, baru dia aje. Yau dia, ari yau sih deh deh dia dah lah. Era lelai mienji lah, lu deh deh, tiga lah lu jono sih. Tidak. Kau kemarin lu cium, no. Ah, belum ada lagi ngah, lu di mana ni lah? Lepas mana aku buci, he? Lepas mana? Macam mana? Kau kau jadi bapa mian aku. Eni bapa mian aku. Mati bu. Cerau jono si. Kau ni teh, he? Malu mesti ya. Jauji siapa na? Siapa? Ada jauh tetap bahati le. Siapa no? Toto yoi dabaoha. Pao piyane. Yoi maye. Ho lute gao ni pao toala ma do yao la. Eh kamiyaru le kana go yi ma bo ao. Na ngat ting bita la. No? Toto po so ma na mu la me. Na lo yi cho biya, toa dai biya. Kone ye lao toa ma dai pe ni za ma. Ne? Dabao pa da la. Si o si la. Dabi yoi maye. Tapi pau pian ada de yoga, tensha si de dia. Baik ya? Eri tensha si de yoga dia aku. Ngahalu sumla. Ngapai nelu? Piolu ya lah. Balu meja. Eri pau pian aku, ma pau pian nelu le dalu. Kau pihcin dulu. Kau cai kau lay, lay tak lah? Di sana sana no, di Yogi di Pau Pian ni ada dua, ni ada ni, O malau lah, O biye, Na biye, ma O nak wah, dah long down biye, buah orang bumi orang nama si dia biar dia cut down biye, macam mana lah kami ada?
งาไม่ยอมแล้วล่ะเปล่าซะดีลุเนี่ยโดลุแล้วล่ะคัดดีเนี่ยถ้าฉอกแล้วอกุ่งชิ่งเพ่งมีบาลุออกมาไม่ดีเพิดตาทําไมดีลุเล็งซ้าล่ะตู้เมงล่ะดาวบ่เล็งบ่กูรออีแล้วไม่ก้าวมูลุเปล่าเอ็งกั่วกูยีปลาฉะตอกเห็นดาลุงยีเส็งตอกสีจูเปี่ยวเด้ชินดล่ะ เอ๊ะมาเตยซีมาโอซีอ่าเนื้อดูไต้หวันล่ะลินซีลินซีอึซิโอ้หึเอ๊ะลินซีซาโอดล่ะโอซาโอลาบ่อูล่ะโอซาเมียนๆน้องโอ้อู้มั้ยเนาะตู้ซาเนี่ยเส้นปีเนี่ยตู้ไม่ซาနိုင်တော့ล่ะเนี่ยปฏิณาตက်ไปเออโกเตยซีโกพอซาล่ะเนี่ยอดูดูเว้ย ရှင်းလားရှင်းပါဘူးလာကြရကွာနှလုံးတစ်ပတ်တော့ပြီးရင်သေးလုံးလေးလုံးဖြစ်ရမယ်ဆိုကြတယ်သေခြင်းစိုးနဲ့သေဖို့သာပြင်တာအုံအောင်မရှိတဲ့လူခံရမှာပေါ့မအိုစေမနာစေမသေစေစာတိပစ္စယစရာမရဏဒီမာဒီမာဒီမာဒီနော်နော်ခင်ဗျားတို့နဲ့တော့ဒုက္ခပဲကြုတ်ကစာတိပစ္စယစာတိဆိုတဲ့ပရိသေရီလာပြီဆိုရင် สรามรณะล่ะมะล่ะมะล่ะสรามรณะสาติกะอาจารย์สรามรณะกะอโจสาติปิสยาสรามรณะอาจารย์ชี้ยินชี้ยินရှင်းล่ะเอ้าเบบูดอตัดไหนเนาะนกระดะฮะนักกรอดิตั้วติ่งค้านซะไม่เอาเอาลุบไปลูกไม่เอาหมอตุ๊ยาซีบัวเปี่ยวตูรู้ว่าละแพ้ท้องน่ะลุลุยาได้ลุบอกได้หึ ยะล่ะอลกะนักกรอดิเอ้อละลุเหล่งนี้จิเบเนาะโบดอมันตะเหมลุเหล่งเค้าเรียกว่าซีบ้าเองเนี่ยเป้สรว่าดาเป้กะนั้นเป้เดลุเหล่งตั้วตูตี้ตั้วตูโทมาบ่เนนุอลกะเป้นี่บ่มล่ะพุ่งนี้อ่ะเป้แล้วไม่ยုံเนี่ยลูอ่ะเป้แล้วไม่ยုံเนี่ยตั้วตูตี้ตั้วตูโทไปบิดาชินๆเลยโลภะสิโลกกูกะนั้นเป้ซ้าเนี่ยล่ะชินเนี่ยล่ะเด้เปล่าดอมก้าวเนาะอ่าล้นลุเปล่าอ่ะ กูอ่ะกูเพิ่งมาเตยกองป้องแล้วยีไม่ซี้ตั้วกองอ่ะตองกระเปียนนี้บ่แม่หมอนี่จุกก็จี้พี่แล้วอ๋อทุกข์เว้ยดีกองนี่ตัตติกองอีตาบะมาเปียหลูเลยตัตติอกองซงสุยามาบ่พูเนี่ยเอ้อกูละตะมาก็ตินปะบ่จุกซีซั่นท่าเลยบ่าวซะตะด้าฤจี้ไล่เลยโหต่ายเนี่ยดีต่ายเนี่ยเล็งก๊อกพี่แล้วดีโหลเล่ติกาเล่เสร็จท่าละไอ้บ่อแล้วก้าเผ่มองเยเนี่ยตลอดตัตติกองเนี่ยกองชินล่ะ กูล้ําบ่ฮู้แต่ล้ําวิคาล้ําโซดาฮอมวิคอเนี่ยออกแต่อ่ะมัดมาจี้ดิ60กิโลตองก็ไม่ทันมูท้องนี่ล่ะไอ้น่ะနိုင်ငံသားသားဆိုအဲ့ဒီလမ်းမျိုးဘယ်တော့မှကာမမောင်းမှာဘူးတဲ့ကြိုက်ထီးဟုတ်တက်တောင်မှကာမောင်းခွင့်မရှိဘူးလို့ကန့်ကွက်နေတာကိုဒီဘက်ဝေခါလန်းသွားကြတာကားတွေကိုဝီခေါ်လို့အော်သေခြင်းစိုးသေမှာမကြောက်ကြဘူးကျုပ်တို့လည်းအဲ့ဒီလမ်းလာတာပဲတတ္တိကောင်းဆုံးဘွဲ့များရမလားလို့ရှင်း
ตั้งบ่เลยตรุตั้วเยเด้หึจีนะดล่ะไม่เข้าแต่อลุเด้เลยรู้เยบ่ไม่จอกกินไม่จอกบ่ฮะตบบ่ดล่ะอากุโตอลุเด้ลุเยเด้จิตะคาเรไอ้ยีมไส้กอกเด้ลูกเด้เลยตองบ่มาโหก็เกยยะตวนชะโหโหสุไล่ปี้เด้พี่แล้วลุไล่ติเด้ตรุอ่ะ อ๋อเปี่ยวเมียนจ่ายดุขะกูว่าตาเปี่ยวจ่ายไปแล้วตรุก็เปียวโหลตะหี้เนี่ยตัดติอดอกก้องเลยลูกเอ้าแค่ๆๆๆลุลาไปแล้วไนกะละตัวก็กงชินน่ะเปิ้นๆบ้างๆลุซ้าไปแช้ทุลุกงแพ้ใหญ่ลุกงย่อย่อตัดติอ่ะก้องปี้ยังก้องยังมั้ยจีนน่ะล่ะ ก็ตั้งแต่ยินชาอ่ะโหมาอลวยตะกูเปลี่ยนไปไล่ตาอั่นเนี่ยอารมณ์เลซ่าบาดิพากั่นเองชินล่ะชินครับตบออกบาดล่ะครับผมอนิจขังนี้ตั้วไปเซ็งอยู่ไล่กงก็ไปช่อตั้วไล่เอาตุ้มเองล่ะอะไรอกงลุล่ะกงติจีนน่ะล่ะ
tadi doro kau na be, eh? Era tadi kau na la mai dala. Oh, era boso gumi, eh? Periya le mesi, periba le mesi. Amande yau, mati dah. Amande yau, jauh sura berdupai ni. Kau kemarau siapa ini le? Ngapa ayong kamu konsura yuk dihari? Siapa? Si ayong atau ayong na ayong ya lah ayong lebih siapa? Ini ayong na ulai ni dah weh. Siapa? Ini lo di lo pemain mama ne asesi mama cakap weh siwa siapa? Ena aman di lo lah mati lo lah. Eno kemarau ya dah le si zai ni om mien lah. Si zai osa le yuk dia. Yuk mana? Pahamnya, elok si dia yoga tengahnya, ayu mara ga, tengahnya ne dayti ne bo, cina dala, elok berdua biasi leh mai, ngah biasi, berdua bayi naro, berdua dalam hidro, berdua biasa cina naro, ngah, peha ngah bayi nale, ke dia hola biasa leh mabai mianu. No, ye mesti luar le, dia aku dia, siapa aku mau beli jemu, he? Siapa? Yang awal sama, bosur, ha? Kuan thana atau cuan thana dia, siapa aku kan dia apa, he? Dia ngah, ngah bisi, dia liar lo mian laut deh, ngah ibu me, siapa laut deh, tu topi me, cium lah, elo. Ngaha ngaha ne siani ra ngapa ina loka ma basil. Tchaha data kokha na ko paindala. Ayen ayen se ao. Hori yodhiya iya mien mien khaing khaing ni re so no siya siwa ri. Siwa ausa le ten ten lo ya me. Tadami mien mien le ten ten lo ya me. Ngapa ayen kong kama kong ten lo ya me. Di khana goi mien yin ten lo miya ula. Mien yin ya re. Eh? Di ini ngah mama mien yang kuari bapa yang umle, cina dala, elok ini ngah wo ini ji, bawa ini ji ame, loka amandi ya be masih, hudu kana masih le, tapi loka lo masih dah, yudiane, madira dane, tira dha, madira dha yoga mien dala, tira dha nang mien dala, eli yuna kana kopi dala. พี่ปีโร่พี่ปีโร่ป้าเดชสารชิดะคุกเมียรู้เวรเลยที่ไม่รู้ละแกไอ้เวรเลยเลยชูปีเองกูไปเนี่ยเทียนตัวบีตีมาแบบยันทุกดอกดีใจท่าคุณไม่ได้ชูใครนะเด็กแม่บ้านเลยว้าวชูว้าวโชมามันชูมามันโช ที่เอาชูที่เอาทุกเบี้ยวแกอยู่ละนี่เลยไปเจอเราชูมันที่ทุกมันที่อะไรที่เงี้ยเลยเป็นมาจิ้มแกเอ้ยเราไปดูขนาดเราชูอะไรคู่ขนาดเราโกชูอะไรกูเห็นโตหมดแต่แต่สัตว์จะจิ้มไม่ชูจังเปียไม่ทุ่งเลยเนี่ยเราชูเนี่ยตู้ชูอะไรทุกอะไรเนี่ยเราชูแค่เราชูได้เท่าไหร่ก็พิวลาดละโอลาดละ แกดีเนี่ยแต่บรรดาเจ้าอินชูไลด์เนาะยี่มันฮาลุไม่ยินไหนเนาะแต่แกอะไรเนาะแต่บรรดาโกดเดียเนี่ยเซมันนี่โกดเดียเนาะเมเนตองเซโกตองยาเมเนชาวเซโกชาวยาตาโนเมตู้เทนเนเนลิเดชูมีอันนั้นลุสุท่องเนียนายว่าโกชาวยาเนาะ แต่นายกูเท่าเนี่ยแต่ปูมาไหมไอ้เจมยังเนาะมีมีอันตีร่มไม่ได้มาบีเช่นละปรุงตะกงปรุงตะกงเย่ปะซิ่งยิงไว้ดิโอ้ละจ้าบุละเอ้ปะซิ่งยิงไว้บาลูโอ้นี่เดี๋ยวสุไอ้เชียงมาตุยันนั่งลงคงน้องอ่ะแต่เสกกังว่าเจนจะต้องสิเออตีร่มมาไม่รู้โอ้ละเช่นไรนั่งลงคงมีอันอะไรสุไอ้คุยเรื่องทางจีไรเขามีอะไรแต่ชูนี่เลยเว้นเลยทั้งเลยชูนี่เลย ชูนี่เลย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 ชูนี่เล
ခွေးအမြိုင်ခွေးအသက်တို့လေခမရတို့အမြိုင်တော့ရှင်းသလားဒါဖြင့်မြန်မြန်ရှူလေမြန်မြန်သေးလေဒါဖြင့်မရှူဘဲနေဟမ်ရမလားရှူတဲ့လေလေးလဲရှူပြီးရင်ပြန်မထုတ်အောင်လားထုတ်တယ်လို့လဲထုတ်ပြီးရင်ကြည်ကြည်ကြည်အလုံးရှုံနေတာဟမ်နေ့တိုင်းခမရတို့အခုသတိထားကြည့်ပြီအခုမနေ့ဒီနေ့တနေ့ကုန်ကြည့်လာပြီမနေ့ပြန်လဲကြည့်အောင်မယ်ဝင်လေသည်ထွက်လေသည်ရှူရှူမှသည်ထုတ်ထုတ်မှန်းသည်ကဲရှူပြီးမထုတ်နဲ့မရပါဘူးဒါထုတ်ပြီးမရှူနဲ့မရပါဘူးရသလားမရပါဘူးရှူတဲ့လေရောမြဲသလားမမြဲပါဘူးထုတ်တဲ့လေရောမမြဲပါဘူးပြတိခန္ဓာကိုကြီးအသက်ရှူနေတာဘာလို့ဖို့ရှူရလဲရှင်ကျင်လို့ရှူတာလားသေကျင်လို့ရှူတာရှင်ကျင်လို့ရှူတာတရားနာထောင်းနော်ရှင်ကျင်လို့ရှူတာလားသေကျင်လို့ထူတာရှင်ကျင်လို့ရှူတာဆိုရင်အသက်တစ်ခါရှူလိုက်တိုင်းရှူလိုက်တိုင်းသေကဝေးလာသလားနီးလာအမရှူနဲ့မဘယ်နဲ့ခင်ဗျားတို့တို့ပြောတာရှူလိုက်တိုင်းရှူလိုက်တိုင်းသေးကနီးလာဟာကြောက်ဆရာကြီးဟမ်အသက်တစ်ခါရှူတိုင်းရှူတိုင်းသေဖို့ဝေးလာတာနီးလာတာနီးလာမရှူနဲ့ဟမ်ဒါပြန်ခင်ဗျားတို့ရှင်ဖို့ရှူနေလားသေဖို့ရှူနေဟောအဲ့ဒါမသိတာကိုယ်အသက်ရှူတာကိုဘာမှမသိဘူးရှင်းသလားတနေ့တည်းအသက်တစ်ခါရှူလိုက်တိုင်းရှူလိုက်တိုင်းသေဖို့ဝေးလာလားနီးလာလားနီးပါဘူးတဖြည်းဖြည်းအသက်ရှူတိုင်းပြိုလာသလားအိုလာသလားအိုလာပါဘူးဟင်တော်ရေလေရှူပေးရတာကိုမတန်ဘူးဟင်ကျင်းတ်သလားကျင်းတ်ပါဘူးဘာပိုင်လို့ဘာပါဘူးဒီရှူနေတဲ့လေတောင်မပိုင်ဘူးသူ့ကယူဆိုင်နေရရှင်းသလားရှူတဲ့လေလေးလဲရှူပြီးရင်ပြက်သွားတယ်ထုတ်တဲ့လေလေးနဲ့ထုတ်ပြီးရင်ရှူလိုက်လေရောရှူလိုက်တာကိုပိုင်ရလားဟမ်ရှူလိုက်တယ်ဆိုတော့နာသီးပြဝင်သွားတယ်လည်းပဲရင်ချိုင်းသူ့အသူ့သူ့အလုပ်သူ့လုပ်သွားပြီကိုသိမ်းစီးလို့ရရတယ်မရရင်ရှူတဲ့လေလေးရှူပြီးရင်ပြက်တယ်မှတ်ထားမထုတ်နဲ့ဦးနော်ရှူတဲ့လေရှူပြီးရင်ရှူတဲ့လေနဲ့ထုတ်တဲ့လေနဲ့တူးသလားမတူဘူးရှူလေဝင်လေဟာဝင်လေပဲထွက်လေဟာသိပ္ပံဓာတ်သဘောရပြောရင်ရှူတော့ကအောက်ဆီဂျင်ထုတ်တော့ကာဗွန်ဒိုင်အောက်ဆိုက်ရှင်းလားရှင်းပါပြီ။ကာမြန်အိဇောကမိโกပြန်ထုတ်သလိုပဲ။နော်။ဒီဘက်ကလေသန့်နေရှူလိုက်တယ်။ဟိုဘက်ကမိโกတွေပြန်ထုတ်တယ်။ခင်ဗျားတို့ကြွတို့နှာခေါင်းပေါက်ကလည်းမိโกသာမထွက်တာ။ကျင်းရသလား။ဒါဖြင့်ဝင်လေဟာထွက်လေလား။မဟုတ်ပါဘူး။တခြားမှတခြားမှဝင်လေထွက်လေနဲ့တဲ့ကိုနိဗ္ဗာန်ရောက်တဲ့နေ့လေဥိစာရအောနေတန်ကြားတယ်။ဟဲ့တို့တလုံးနဲ့နိဗ္ဗာန်ရောက်တယ်တဲ့။ပြောဦးလား။မဟုတ်ပါဘူး။နောင်တော်ကြီးပြောသွားတယ်။အဲ့တိုင်းကြွကလိုက်ပြောရတာ။ဟင်?ဝင်လေထွက်လေလေးနဲ့သိအောင်ကြည့်သား။ဝင်လေရောကိုပိုင်သလားမပိုင်ပါဘူးထွက်လေရောမပိုင်ပါဘူးဝင်လေရောအစိုးရသလားမပိုင်ပါဘူးပြန်ကြည့်ရှူတဲ့လေလေးရှူတာရှူလိုက်တာကိုပိုင်ရလားမပိုင်ပါဘူးမရှူဘဲနေလို့ရောမပိုင်ပါဘူးရှူတဲ့လေလေးရှူပြီးတာနဲ့ပြက်သွားပြီရှူတဲ့နေရာတွင်ပြက်တာရှင်းလားရှင်းပါတေချာရှိတေချာကြည့်အမလေးဝင်လေရရှူပြီးရင်ပြန်ထုတ်ရတာဆိုတော့အဲ့လေကြီးပဲရှူပြီးတော့အဲ့လေကြီးပဲပြန်ထုတ်တယ်လို့ခင်ဗျားတို့ထင်နေတာရှူတဲ့လေရရှူကြရရင်ပြဲသွားပြီပြဲသွားလို့ကိုဒီထဲဝင်လာတာမပြဲရင်ဝင်မလာဘူးခိုင်းတာအတုံးလိုက်တက်နေမှာရှင်းလားသဘောပေါက်လားတရားအထုံးမဲ့ပုဂ္ဂိုလ်ကအရှိနဲ့အဲခင်ဗျားတို့သိပြီးသားတွေပါကျုပ်ကလာပြီးတော့ဒါကျူရှင်ပေးတာပါနော်ရှေ့မှာဆရာတော်ကြီးတွေအများကြီးခင်ဗျားတို့ကိုတင်သွားပြီဆရာတော်ကြီးဦးသွန်းနန္ဒတို့ဟမ်မုံလယ်ဆရာတော်ကြီးတို့နော်မုံလယ်ဆရာတော်ကြီးနားကဦးသွန်းတို့တရားတစ်ကွက်တောင်းမှနားခဲ့ရသေးတယ်ခုကိလူတွေများနဲ့မင်းကိုယောဂါကိုရှာတာกว่าတယ်မွေရာကြီးဝယ်ပြီးခါနာစီဖော်တယ်အဲမုံလဲဆရာတော်ကြီးเนาะတို့သဘောကြခဲ့တာအဲ့တော့ဆရာတော်ဟောဟုတ်သားပဲတို့တော့မသိမိဘူးကိုကမွေရာနဲ့အရာရင်အဆင်ပြေတယ်မှတ်နေတာเนาะအဲ့တော့မွေရာကြီးဝယ်ပြီးတော့กว่าတယ်မင်းကြည့်တယ်ကြံခင်ပေါ်မှာအိတ်ဖြာကလေးခင်းပြီးတော့အဝတ်ကလေးတစ်ထည်လောက်ခင်းအိတ်ဘာခါမှမနာဘူးလေအဲ့တော့မွေရာကြီးတရောင်လောက်ကိုတောင်းချီသိမ့်ချီပေးဝယ်ပြီးအိတ်တယ်နဲ့ကြံခါနာပြီအဲ့တော့ရှင်းလားနင် TV ကြီးတွေဝယ်ပြီးမျက်စိမွဲစေးဖော်တယ်နင်တို့တော့မျက်စိမွဲစေးမပြောဘူးဒဲအိုးဆေးဖော်တယ်ဆရာတော်ကြီးနားခွင့်တောင်းလာတယ်တပည့်တော်တော့ဒဲအိုးနဲ့ချမှာဒဲအိုးဆေးပေါ့ရှင်းလား
TV ko in de mishi yin be de o ma mishi u a lo mishi yin ma ni da lo we jo cha pi lo ma le di ya ko ma ji ya yin ma ni nai ba so lo ni sin ko de o yau chang tet te thu tha ma le ma phyat tha be twa jin lo jin na da la kae kaung mi a lo shu lai de le yo ko pai da la thout de le yo shu de le le shu pi yin pyet de de cha ji ma de phyan a ra ji ya ma Shurelele shubi shi de la. Shurelele shui. Totelele toye. Nephew. No? They are sat time is so. Wawa shu. Wawa to. Maman shu. Maman to. Ti on shu. Ti on to. Sangaji no yellow. Ralo eh? Sangaji no shu. Shubi roma. Hobe enlightenly. Shuman ti. Tomanti, ero kurai shuro mala tu shuma shumanti ma. Shumanti le niyawo tu shune ma. Shure lu tire. Tire nao ma chi. Shure lele. Shidela. Shure niyare. Piedwawe. Tote niyare. Era le dhri thambi chi. Menepya. Shena. Shure lele pshibiye. Tote lele pshibiye. Shura o shuma ti piye shi me shi jibe te chalo alo te nera no shura o shuma ti piye shi me shi jibe shura ti ra te che shi me shi jira te che phe phe jin twa ma shi daw shura le le ti pi ma shi da le ti lai pi ma shi de la Toda Toma, ti, si mesi, cibe. Lautan lah. Yogi de, yeji de no. Tahu tu ya sekarang tu, sekarang lu berhujan lah. Sekarang lu berti sejena. Lalu ber sekarang, lalu ber dia berhujam. Abian lu dia ana barai, no? Abian ni dia lan naja de bokuri ya lo. Yogi de ni maturo, turu kamya. Puji barai biar ni lembut ibu si jene si lembu. Enam ti jene sekarang lah mulai boh, no? Tapi sih deh, ni lah. Betul, mana mengenai ni? Dia sekarang suhin sekarang luwe kuam. Ero, suhin suhman, ti si mesi cibe. Tauhin tauma, ti si mesi cibe. Cina dala, kami, wilio mien dala, cualio. Tiga sih dah yudia ne, ada yuna ne balap sih biye. Okay, logama, kupai ne dia, kosai ne dia. Toto yudia si lam siula, si lah tak kaya. Sila, era ngah kau ngah hal laut haraga. Teka ya ne dari neba. Nanti ya kami ada rumah sila. Khazara dan nali, Madara dan nali. Eri nanti ya si ne yang tu bakal. Teka ya si ne raga. Eri nang ngah hal laut laut lagi raga. Teka ya ne dari neba. Kehuk kami ada lele mesiula. Siula itu lele ya. Teka ya ngah siule soye. Siapa lah? Lele biar mana tahu lah. Di kanan dia biar tahu lagi dah. Ngah kanan dia tahu dah. Ngah lebo. Hola. Hola. Lihat lebo kau bayang lah. Tapi lebo siu lah. Kau tua lele si si mesi. Siye. Teka ya. Ada ngah tahu lagi dah soye. Siapa lah? Tua leha ngah lah. Tua leha baru. Eh teka ya tua lebo bo. Wenli sura, siapa? Aisyah mengaku ngah bahasa lah. Mie oh mie lah. Payah oh payah lah. Tapi mapayna, mamiera, makayna, tiye, badai tipu. Era ayen zong dahaga, tenjai ini biu dah. No? Panai biu awam. Tenjai ini biu biye. Leci ini biu awam eh. Panai biu awam eh. Eh, mana pihon jalan sura sura leh yang ngala, ngapa ini la? Thoda leh, sura leh leh subi, thoda leh leh thobi. Eh, teman aku ngapa ada la? Kita di gua leh thul leh boh mili ada kana. Kita di gua leh thul leh mesin di kana apa pihon? Tema. Ada untuk bawa la? Gua leh thul leh mesin? Tema sura. Eh, tema lau ini ciri gua leh thul leh di. Gua leh leh gua mili pihon deh.
ထွက် လေ လဲ ထွက် ပြီး ရင် ပြတ် တယ် အဲ့တော့ ကို မီ နေ ရတဲ့ ဝင် လေ ထွက် လေ မြဲ သလား မြဲ ပါ ဒါဖြင့် မီး နေ ရတဲ့ တရား က မှ မမြဲ ရင် ဟောဒီ အမီ ခံ တရား ကြီး ရော မြဲ ပါ ဟင် မြဲ ပါ ဒီ ဝင် လေ ထွက် လေ မှ မမြဲ ရင် ဒီ ခန္ဓာ ရော မြဲ ပါ ဝင် လေ ထွက် လေ ရော ကို ပိုင် သလား ပိုင် ပါ မပိုင် ရင် ဒီ ခန္ဓာ ရော ပိုင် ပါ ဂျီ နတ် သလား ဂျီ ပါ အဲ့ဒီ မှာ အားလုံး ကို ဒီ နေ့ ပြော ခြင်း တာက အဲ့ဒီသက်ကာယဒိဋ္ဌိကိုအခြေခံပြီးတော့လူတွေဟာလောဘဒေါသမောဟမာမနာအိတ်တာမစ္စရိယအဘိဇ္ဇာပြားပါတယ်ကိလေသာမီးတွေလောင်နေတာဟင်လောဘတွေရောမကြည့်ဘူးလားကြည့်ပါဘူးကိုယ်ပိုင်မဲ့ထင်လို့နော်ကိုယ်နဲ့ဆိုင်နေထင်လို့လောဘတွေလည်းဖြစ်တယ်ဒေါသတွေလည်းဖြစ်တယ်မောဟတွေလည်းဖြစ်တယ် ခုယောဂီတွေကမြတ်သောအကျင့်ကိုကျင့်တော့မှာဆိုတော့ကိုယ့်ရုပ်ကိုယ်ပိုင်သလားပိုင်ပါဘူးကိုယ့်နံကိုပိုင်ပါဘူးဒါဖြင့်အဲ့ဒီထဲမှာငါ့ကိုငါဟာငါဥစ္စာရှိသလားရှိပါဘူးမရှိရင်သူ့အတွက်နဲ့လောဘဖြစ်เสียအကြောင်းရှိပါဘူးဒေါသဖြစ်เสียရောရှိပါဘူးဒါလေ့ကျင့်မှာနော်ယောဂီအချင်းချင်းမတူတဲ့လူချင်းချင်းအကျင့်တူပြီးတော့သိခံနိုင်အောင်သွား ယောဂီအကျင့်မြတ်ကိုကျင့်သုံးသူတို့ရဲ့အာဟာသီးခန့်ခြင်းရှင်းလားရှင်းပါတယ်အဲ့တော့ငါတို့မြတ်သောအကျင့်ကိုကျင့်တော့နေနေရာမှာအကျင့်တူအောင်ကျင့်ရင်အားလုံးညီမြအောင်ညီညီညွတ်ညွတ်နေလို့ရမရရပါဘူးညီညွတ်ရင်ညီညွတ်ခြင်းနဲ့မညီညွတ်ခြင်းဘယ်ဟာချမ်းသာလဲညီညွတ်ခြင်းချမ်းသာပါဘူးဂျေနတ်တယ်နော်ဘယ်အချိန်ညီညွတ်မလဲအကျင့်တူတဲ့အချိန်ညီညွတ်တယ်ရံပြော လောကမှာပြိပခါတွေဖြစ်နေတာမကြောက်ဘူးအကျင့်မတူလို့သူရောမှန်းနဲ့သူတော်ကောင်းဘယ်တော့မှအတူနေလို့မရဘူးဓမ္မသမားနဲ့အာဓမ္မသမားဘယ်တော့မှရှင်တွဲလို့မရဘူးကျင့်နေသလားကျင့်ပါဘူးကောင်းပြီကြည့်အဲ့ဒါကိုဘုရားကတခွန်းနဲ့ဟောထားတာရှိတယ်ဓာတ်กว่าဘာလဲလဲဓာတ်ကလောကမှာတတ္တဝါတွေဟာတရားအားလုံးဟာ ဓာတူယာစုနေကြတယ်ဘာတူယာဓာတူယာစုနေနိဒာနဝက်ကသံယုတ်ပါဠိတော်ကတဂါထာသုတ်မှာဒါပြောထားတယ်လောကမှာဓာတူယာစုကြတယ်ဘာတူယာစုကြတယ်ဓာတူယာစုကြတယ်ရှင်းရှင်းတုန်းကအတိတ်ကာလကလည်းကောင်းတဲ့ဓာတူယာကိုကောင်းတဲ့ဓာတ်တွေစုတယ်မကောင်းတဲ့ဓာတ်တီးယာကို မကောင်းတဲ့ဓာတ်တွေစုတယ်လောကကြီးမှာတူယာဓာတ်တွေပဲစုကြတကွာဒီတော့လူမိုက်ရှိရလူမိုက်ပဲစုလူလိမ္မာရှိရလူလိမ္မာစုဒေချာမနောဒေချာမနောအရေးကြီးတယ်နော်ခုအားလုံးခင်ဗျားတို့စခန်းဝင်ကြတာလေဦးစင်အခေါ်လိုက်တယ်စခန်းဝင်တွေကိုဘာလို့ခေါ်လဲယောဂီဆိုတာမြတ်သောအကျင့်ကိုကျင့်ကြံအားထုတ်နေတာကိုဘာခေါ်လဲ ယောဂီလို့ဆိုရင်တို့ကသူတော်ကောင်းဓာတ်တွေကိန်းအောင်နေတာချင်းတူမယောဂီရှင်းတယ်နော်ရှင်းပါဘူးအဲ့တော့အပြောဆိုလဲယဉ်ကျေးရမယ်အနေအထိုင်လဲယဉ်ကျေးရမယ်အသွားအလာလဲယဉ်ကျေးရမယ်နေရာတိုင်းမှာတတိရှိနေရမယ်အရက်ထဲမှာနေသလိုနေလို့မရဘူးကိုယ်အိမ်မှာနေသလိုနေလို့မရဘူးမရဘူးအရက်သူ့အရက်သားနဲ့တူးနေလို့ကို မရဘူးငါတို့သူတော်ကောင်းတွေဖြစ်အောင်စုစည်းရမယ်ရှင်းလားရှင်းပါဘူးလူလိန်ရှိရဘူးတခိုးရှိရဘူးတခိုးရှိရဘူးတရောင်းသားရှိရဘူးတရောင်းသားတဖြည်းဖြည်းခက်ပြက်လာတာနော်လောကကြီးပြက်စီးလာတာဟာမကောင်းတဲ့ဓာတ်တွေစုလာလို့တေချာမှန်ပါဘာဖြစ်လို့ပြက်စီးလာလဲ ခုအစဉ်အမြဲတမ်းအော်ပေးနေတာရှိတယ်။သာသနာလည်းပြက်နေပြီ။လူမျိုးလည်းပြက်နေပြီ။မပြောခဲ့ဘူးလား။ပြောပါဘူး။ကဲမပြက်တဲ့လူမျိုးလက်ညှိုးထောင်သားမှာ။တေယုတ်ကလကချင်းကချင်းကရင်ချင်းမွန်ရခိုင်ရှာကြိုက်တဲ့လူမျိုးထောင်သား။ဟင်?ဟိုရခိုင်သွားတော့လည်းပြက်နေပြီ။နော်?မွန်ပြင်းနေသွားလည်းပြက်နေပြီ။ရှမ်းသွားတော့လည်းဗမာတကောင်းမှမကောင်းတော့ဘူး။ ဟမ်ဘာလို့ပြက်တော့မကောင်းတဲ့ဓာတ်တွေစု
အဲ့ဒါလေးသတိပေးခြင်းလို့ဒီနေ့ပြင်မော်တက်လာနော်ဒီနေ့တကယ်ဟောမှာအဲ့ဒီတော့တန်ခါထာတော့ဘုရားကနိဒ္ဒါနဝကတန်ရုပ်ပါဠိတော်မှာရှိတယ်စာမှာတော့အဲ့တော့ဘုရားကဗျောလေခြေသားတို့လောကမှာဓာတူရာစုတာဗာလေဓာတူရာစုတာတေချာမနော်မကောင်းတဲ့ဓာတ်တွေအကောင်းလာရင်ကောင်းတဲ့ဓာတ်ကအာနေသွားတယ်ကောင်းတဲ့ဓာတ်တွေအကောင်းလာရင် ခုခမရတို့မွေးဖွားကြီးပင်လာကြတာကောင်းတဲ့ခေကြီးလားမကောင်းတဲ့ခေကြီးလားမကောင်းတဲ့ခေကြီးလားတိုးတက်နေတဲ့ခေလားပျက်စီးနေတဲ့ခေလားပျက်စီးနေတဲ့ခေလားအဲ့ဒါအားလုံးမှတ်ထားယုံဝတ္ထုကာမဂုဏ်ခံစားစရာပျက်စီးတယ်အမတန်ခိမိတိုးတက်လာတာဒီပျက်စီးခြင်းရဲ့သင်္ကေတတယ်ရှင်းနော်ရှင်းပါခုကလေးလေးတွေဆိုရင်အရွယ်မတိုင်ခင်မသိသင့်တာတွေသိ မလောက်တင်တာလေလောက်ဟင်ရှင်းလားရှင်းပါအဲ့ဒါခက်ကောင်းလာလားခက်ပြက်လာလားရှင်းပါဘာရီစုနေလဲမကောင်းလာဘူးဒါဖြင့်ပြင်လို့ရပါအောင်မလားမရပါဘူးဟင်ရပါဘူးပြင်လို့ရပါအောင်မလား ဥစဉ်မဲ့နားလေးလို့လားမသိဘူးအသံတွေကမကွဲဘူးရတယ်လို့ရောမရတယ်လို့ရောရှုပ်ချက်ခံတယ်သေချာမိမ့်မဲ့သေချာပြေပြင်လို့ရပါအောင်မလားရပါပါဘုရားရှုံးလားရှုံးပါဘုရားရတယ်ဆိုတာယုံလားယုံပါဘုရားလောကမှာဓာတ်ဘယ်နှမျိုးရှိလဲနှမျိုးရှိပါဘုရားမကောင်းတဲ့ဓာတ်ကအာကြီးရင်ကောင်းတဲ့ဓာတ်ကအာကြီးရင် ဘယ်လိုပြောလဲအရာပါဘုရားဟုတ်ကောမဟုတ်ဘူးလားဟုတ်ပါဘူးသူတော်ကောင်းတွေကြီးဆိုးတဲ့အရက်ကိုသူယုံမှလာလို့မရဘူးသူယုံမှကြီးဆိုးတဲ့အရက်ကိုသူတော်ကောင်းလာလို့မရဘူးရှင်းလားရှင်းပါတယ်အဲ့တော့သူတော်ကောင်းတို့တွေဟာနော်သူယုံမှအရက်ကိုတိဆောက်ကြမလားသူတော်ကောင်းအရက်ကိုတိဆောက်မလားသူတော်ကောင်းအရက်ကိုတိဆောက်မကောင်းတဲ့ဓာတ်ချင်းစုတယ်ဆိုတော့ ဒီနေ့သာသမီတွေဘာလို့မကောင်းလဲမိဘဓက္ခံမကောင်းလို့မကောင်းတဲ့သာသမီတွေမွေးလာမထမထမထရှင်းလားရှင်းပါအားလုံးလက်ခံသလားလက်ခံခံမခံခံဦးစင်းကဘသူ့ကိုမှစော်ကားလို့လို့ပြောတာလည်းမဟုတ်ဘူးဘသူ့ကိုမှတိုက်ခိုက်ပုတ်ခတ်နေတာလည်းမဟုတ်ဘူးတဘာဝဓမ္မကိုအမှန်ကိုပြောတာနော်အမှန်ကိုပြောရင်ကောင်းသောဓက္ခံရှိတဲ့လူတိုင်းကြိုက်တယ်မကောင်းတဲ့ဓက္ခံရှိတဲ့လူမကြိုက်ဘူးဒါသဘာဝ ရှင်းလားရှင်းပါဘုရားဒီဥဒ္ဓမင်္ဂလာတရားမကြိုက်ဘူးဆိုရင်တော့ဒါမကောင်းတဲ့ဓက္ခံရှိလို့ပဲဖြစ်ရမယ်ဘာလို့ဆိုဒုပြောတာတရားစကားတစ္ဆာဆိုပြီးပြောရတယ်ဒုစကားထဲမှာမတရားသောစကားဘာတစ်ခုမှမပါဘူးမှန်ပါဗျာဘယ်သူစကားအတိုင်းပြောနေတာလဲဘုရားစကားအတိုင်းပြောနေတာကောင်းပြီအဲ့တော့မကောင်းသောဓက္ခံရှိတဲ့လူဟာကောင်းသောတရားကိုမကြိုက်ဘူးကောင်းသောဓက္ခံရှိတဲ့လူကလဲ မကောင်းသောတရားကိုမကြိုက်ဘူးအခုတော်တော်ကောင်းတို့မှာကောင်းသောဓက္ခံနေများလို့ဒီနေ့တရားပွဲကိုရောက်လာတာရှင်းတယ်နော်အရင်ဦးဇင်းတို့ဒီမှာတရားပွဲအကျိုးဆောင်ဖွဲ့တွေကြိုးစားမှုနဲ့အရက်တိုင်းလှည့်ဟောတယ်ဦးဇင်းတို့ကလည်းအဲ့ဒီအလုပ်ကိုရွေးထားတယ်တရားစခန်းကိုလုံးဝမပေးဘူးမပေးတာဘာလို့လဲတနေရာတည်းမှာကျုပ်တို့အချိန်မပေးနိုင်လို့တနေရာလုံးပြက်နေတဲ့အပြက်ကိုလိုက်ပြင်နေရတာဖြစ်တဲ့အတွက်ဥရ
เออคุณจีตอนนี้อะเทโกขมยารู้สู้เว้ยพี่รอดิเนี่ยเลวอ่ะบ่าวซุรอเผ่นไปไล่บ่ฮ้อไหนฮ้อข่วยบ่จုံบ่เปียเออดักขันกาวยะบ่ดักกาวสู้บ่ซุราบดุรีบ่มามุดีเลยพี่รอเชิญล่ะเชิญล่ะเออคิจีบ่กาวบ่รู้ละญูโทมนี่เลยคิบ่กาวน่ะบดุบ่กาวรู้เจนะดล่ะเจนะดาเพิ่นลกมาเด้ตู้ยาดัดดิสู้บ่าเด้บ่าเด้ เจรณาရှိอ่ะเจรณาอมัยရှိอ่ะอมัยครับพระอรกั้นกวนบอกเลยไม่สินบုံရှိอ่ะไม่สินบုံสู้เตี้ยงไม่สินตั้วท่าได้เนี่ยဆိုနောက်တယောက်ก็เลยไอ้หน้าဝင်ตั้วနောက်တယောက်ก็เลยไอ้หน้าตั้วနောက်တော့ก็เลยไอ้หน้าဝင်ซ้อရှင်းล่ะเออไม่สินบုံရှိอ่ะไม่สินบုံสู้เลย
Makaune dadi sura niyau, makaune dapela sura. Loba aji dure suwe yau, loba shire luri yau lare. Doda aji re lu suwe yau, doda shire luri sauto yau lare. Meisa deti mia suwe yau. Jinatla, nagro nagro jin tu yasu. Pasu tua, makaune dakan shire luwe nagro pichin. Pasu lingsa me, kosa me, tumia mahukda biosa me. Benama mabu bukan holu bukan dilu bukan siapa biar me, no tua si dak dakkan makau si dia luwe sunai na, dakau si dia luar lama eri logo, lama makau pun lirah tengah reka yang tua, lini sah tengah u, ji ji reka macam ni ni ji, benang gue tua na itu le, naga lanjut a minggu biar di soin di we na, no era makau ni lalu lalu na ini dia lu sura. Makau ni dengan siri luwe luar ni. Siapa? Tapi apa betulah? Kalau yaja atau maja bapsi nyapsi sudah lupa. Eh nanti jenuh turut di dalam ini. Dia boleh mau biar lupa pilu, no? Kalau bima atau maja atau huapsi, yaja atau maja yang huapsi. Siapa no? Kalau makau ni dengan siri luwe makau ni logo luar ni dah. Kalau turut kau nua makau ni logo lobi do. Makaunde dati cibaon lomla, kaunde elugu lobiro, kaunde dati cibaon lomla. Alun dua dula. Tapi di sekandui mah, makaunde cini kumpeda. Panaya thale, cawya thale, siapa? Dole cini juga. Cina dino? Tapi di balu makaunan. Siapa makaunlo? Makaunlo siapa? Aw takkan siri lua. Makau ni dah bayar lama, siapa no? Kau ni dah kan siapa ini aku? Kau ni dah kan siapa luri? Suwe deh deh penjaga, siapa tu lah? Tapi itu sama yaita jigo, perlu dah kan pihau mui mui mule. Sama yaita iya tu time si bida no? Tapi eri yaita mah dah yau bido keng awang jamai bokuriha. Arama sedi makau no dakan ini keau me soyan yeda iya, dama yeda apa malah arama yeda apa? Hey, siaroi anaja oh, he? Pemain pemain itu kemiam, apa sih sih awu saulara, mosiza, he? Pagan ne maro atau mengelasi dia ni apa? He? Tiada kamu jadi lebih do, tu orang cini, cini jare, he? Tapi mengelasi dia ni ya. Dakhan, kau ni niya, lemah thaulu ya bila, he? Thaulu, lobi aja, he? Yogi ni, belau acim ya kucin dale, belau seni lalu ejan jadale, belau tila lonjong dale, belau tamari kai madale, tadi biau di ni mataya si dira, cina dala, he? Dom ya malu mio thongzanga, pandai meyau ken, dek thong jena. Ngadulah kau lu kemaru amak kanai bila, mesti kau mah kau ni cini pebido, kau ni cini muimu bo juzaru, cina dala, tapi kau cini mangu kodi, tulah kau takkan siri luah, mimi kau nencha dade soa siam, thaulah dade luha, tulah kau na tuyo mala, elah tulah kau cini cini de luria, peroma thaulah je, si bajen. Jina dala, kita pun piancho, loga mah kupai na basi deh. Bahama mah pai na jiu, bahane thau lu aja amri. Eh? Bahane mia, mama nari tinzia. Si dala, loba jiziau, doa pisiau, si bahu dia alung a pipiye. Si dia ga yuk dia ne, okay, segala jam. Selejabi, lulejabi, sepiolu le mabionai no. Ero dalau ne betuame. Turugaun dakan sile ni yau, turugaun dakan su. Tuyong manda kan sile ni yau, cina deh no. Datu ya su bare, bare? Eh datu ya su bare suro. Makau no dati gu dua. Lekhan tinsi thayen dah. Makau no datu ya, pih mpih. Ero. Makau no dati gu lanjut oke ye ni amala. Makau no dati gu pesan ayang juzah amala.
Koma kong de dati da suwe ao choza me soin kong de dati la bido suwe mu shimishi. Era paya biore. Kong do da shiago. Kong do da suware. Ma kong do da shiago. Ma kong do da shi sure. Sura da alo yondra. Era kong do da pi ao dro kong do le chen piu bien lu yamaya. Te ten jame. Ten jabi le chen. Ten ja le chen e luma lo ya pandango. Yang me, periyadi dadana, peribadi dadana, periwira dadana. Aku kemarin udah jawab melu, sih sih. Sih ram, mana pihak jaya? Wenliti, twaliti. Wenlile, wenbi, dia dua re. Twalile, twabi, dahli, kekhabi. Mana pihak tenigo, atu jah. Cina dala, cina bapa macam je. Wenliti, twaliti. Wenlile, twaliti bi, dia de. Twalile, twaliti bi, dahli, mienai aw, juza. Elu wen mieni ni cima, lama doa mawa mama nari lama lah. Kau kemarin masih dah yudian ni, si dia ngah degaya, ngah kau ngah halulai jaga, teiti. Tapi di kana mah ngah kau ngah uzah suzia si lah. Wen leo kau bayi lah, cuan leo, pedia bayi lo, dia alam si biem, badesa. Ti dia ni ngah, ti raga, naukana malah raga. Desa benda cakap, hei kalau desa lihat dia ni kai mana liye, tanda ya wadunga lokin nai maaf sih dedo, mami melayu mabosa do dri, masih do zoelu la lekai tapi do dibawa dikana masung hinglima, dakan gaun di muiu nai aw, cusa jazulu tadi doyan dinya dimya naja zulu.